ယနေ့ရှင်ပြန်ကစားတဲ့အာရှအကစားပြိုင်ပွဲ၄ရောက်တွယ်ပွဲစဉ်ရဲ့စီမီဖိုင်နယ်ပွဲစဉ်ဖြစ်မြန်မာတင်ဟာဂျပန်တင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်မြန်မာတင်ဟာဂျပန်တင်ကိုပထမပွဲစဉ်မှာလွယ်လင်းတကူပဲ23-9မှတ်ဖြင့်အနိုင်ရရှိသွားခဲ့ပါတယ်ဒုတိယပွဲစဉ်မှာဂျပန်တင်ဟာပထမပွဲငယ်ကအမားကိုကောင်းဆုံးပြုပြင်ပြီးမြန်မာတင်ရဲ့ခုတ်ချက်တွေကိုကြောဘရိုကင်နဲ့တက်ကပြီးမြန်မာတင်ကိုဒုက္ခပေးသွားခဲ့ပါတယ်ဒုတိယပွဲစဉ်မှာမြန်မာတင်ဟာဂျပန်တင်ကို18-23မှတ်ဖြင့်ပြန်လည်ရှုံးနိမ့်သွားခဲ့ပါတယ်နောက်ဆုံးဆုံးဖြတ်ပွဲစဉ်မှာမြန်မာတင်ဟာအမားရွေးအနေငယ်သာရှိခဲ့ပြီးအကောင်ဆုံးကစားနိုင်ခဲ့တာကြောင့်ဂျပန်တင်းကို23-15မှာဖြစ်အနိုင်ရပြီးနှစ်ပွဲတစ်ပွဲဆိုဒီရလာဖြစ်ဘူလူပွဲကိုတက်ရောက်သွားခဲ့ပါတယ်အခြားစီမီဖိုင်နယ်ပွဲစဉ်မှာအင်ဒိုနီးရှားတင်းဟာဖိလစ်ပိုင်တင်းကိုနှစ်ပွဲတစ်ပွဲဆိုဒီရလာဖြစ်အနိုင်ရခဲ့တာကြောင့်ဘူလူပွဲမှာမြန်မာတင်းဟာအင်ဒိုနီးရှားတင်းနဲ့ရှင်ပြိုင်ကစားရတော့မှာပဲဖြစ်ပါတယ်အုပ်စုပွဲစဉ်မှာမြန်မာတင်းဟာအင်ဒိုနီးရှားတင်းကိုနှစ်ပွဲပြရှုံးနိုင်ဖူးတာကြောင့်ဘူလူပွဲစဉ်မှာဘလူအနိုင်ကစားမလဲဆိုတာကတော့လက်ဖြတ်မနဲ့မြန်မာစံတော်ချိန်9နိုင်ခွဲမှာရှင်ပြိုင်ကစားမဲ့ဘူလူပွဲစဉ်ဟာစိတ်ဝင်စားစရာကောင်းနေခဲ့ပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ပိုက်ထိုးပါပဲနောက်ဆုံးတလုံးသူတို့ပိုက်ထဲကိုတိုးပါပြန်လာလဲအားလုံးပဲဒီမှာအသင်းကိုအားလုံးပဲအားပေးနေကြပါလေကြာ။နောက်မှာဖိုင်နယ်ကိုတော့ချိန်တီးကြနဲ့ပြန်ပြီးတင်ပြပေးပါမယ်ကြာ။အားလုံးပဲတန်ဝိုက်စကင်မင်္ဂလာပါဗျာ။ကဲဂျပန်စားပဲတလုံးကျန်သေးရဲ့ကြာ။ဖေဘရိုစားမိုင်ဖေဘရိုစားရနေရပါလို့။နိုင်ပါပြီကနိုင်ပါပြီ။ဒီလုံးပိုက်တော့ဝေးကွာအဝင်နဲ့ကြာပြီအေးစေးပါဗျာအေးစေးကန်ပါဘူးကန်ကန်မိုက်ရပြီ yes နိုင်လာပြီဗျာချိန်လေးပါချိုးပြပြီးတော့အောင်မဲ့ခံလိုက်ပါသေးရဲ့ဗျာချိန်လေးပါချိုးလေးပါပြပြီးအောင်မဲ့ခံလိုက်ပါသေးရဲ့ဗျာဒီမှာတင်ဖိုင်နယ်ကိုရောက်ရှိသွားပါပြီဗျာဖိုင်နယ်ကိုရောက်ရှိသွားပါပြီဗျာ21-15နဲ့၃ပွဲဒီကစားပြီးတော့ကောင်းလို့ရှင်နိုင်ပြီးတော့နိုင်ရရှိသွားပါလေဗျာเดี๋ยวอ๋องไว้ขันเนี่ยล่ะมีจ้าเลยวะเนาะอ๋องไว้ขันมันขึ้นไหนขนาดนี้วะเนี่ยจ้าจ้าบาพี่ครับลาบาพี่ครับจ้าบาพี่ครับลาบาพี่ครับลาบาพี่ครับลาบาพี่ครับกัวจีกัวซีจ้ากัวจีกัวแตจ้าก้องเลยครับอ้าวโกซินโกก้าวไปวะนะแม่ล่ะสุซานนี่โทรมาครับเดี๋ยวนี้ไปได้มาอยากไปเลยอาไปมาโอမောင်ဘိုးကိုတဲ့ကိုကိုအားဖြင့်အားပေးပါဦးပြန်ချုံမြင့်မှာနီးပြ